မင်္ဂလာပါဘုရင်ဟုတ်ကဲ့ဟုတ်ကဲ့ဆရာမင်္ဂလာပါဟိုကျွန်တော်မှာရင်တော့တက်တွင်းဖြည့်သည်ဒီဟိုအများကြီးရှိတယ်ပေါ့နော်အများကြီးရှိတယ်တည်နေပုံမှန်ပေးတယ်ပေါ့နော်ထူးခြားမှုတွေအခုနောက်ပိုင်းကျတော့သူပထမဖြည့်သည်တွေရောပါတယ်တော့တိတ်ပြီးတော့စကားမပြောရဲတော့အောင်နည်းနည်းဖြစ်လာပါပေါ့နော်ဟုတ်တက်တွင်းထဲမှာရှင်နေတော့ဘယ်လိုဖြစ်နေတယ်တော့မသိတော့အဲဖြည့်သည်နဲ့ပတ်သက်လို့ပေါ့နော်ဖြည့်သည်နဲ့ပတ်သက်လို့အဲကျောင်းဖြည့်သည်ဆိုတာဆရာရဲ့အမှန်တမ်းပြောရင်တော့ဒီခုတော်လိုင်းရေးမှာလည်းဖြည့်သည်ရဲ့ပူပေါင်းပါဝင်ပေးမှုတွေကအရန်အကျိုးရှိတယ်ပေါ့နော်အကျိုးရှိတယ်ဘာလို့လဲဆိုတော့ကျွန်တော်ကရန်သူတရင်ရယူနိုင်မှုကအရန်ရည်ကြီးတယ်လေတော့တိုက်ခိုက်နေတဲ့တိုက်ပွဲတွေမှာအောင်မြင်မှုအတွက်ကိုရန်သူတရင်ကိုလက်ဦးမှုရယူနိုင်ရေးကကျွန်တော်တို့အရန်ရည်ကြီးအဲ့လိုဟာမျိုးတွေကိုအထက်တည်းကနေပူပေါင်းပါဝင်ပေးနေတဲ့ဖြည့်သည်တွေကိုကျွန်တော်ကကျေးဇူးတင်ရဘာနောက်တစ်ခုကဘာထပ်ပြီးတော့ကျေးဇူးတင်ရလဲဆိုတော့ဖြည့်သည်ကိုကျွန်တော်ကိုချင်းစာကျွန်တော်တို့ကဒီဘက်တစ်ဖက်ကိုရောက်နေအော်ရောက်နေပြီဆိုတဲ့အချိန်မှာကျွန်တော်ရဲ့ရန်သူကစစ်တပ်ပဲဟုတ်စစ်တပ်ပဲကျွန်တော်ကအကြမ်းဖက်စစ်တပ်ဆိုတာကျွန်တော်ရန်သူပဲကျွန်တော်မှရန်သူမျက်နှာတစ်ဖက်ပဲရှိတယ်ပေါ့နော်ကျွန်တော်ဖျဲသီးကြီးကြအဲ့လိုမဟုတ်ဘူးလေသူကဆရာကြီးရဲ့ဖျဲသီးကိုကျွန်တော်သိချင်မှသိမှာဟုတ်တယ်ကျွန်တော်ရဲ့ဖျဲသီးကိုလည်းဆရာကြီးကသိချင်မှသိမှာဟုတ်တယ်ဒါပေမဲ့ဆရာကြီးဖျဲသီးရှိတဲ့တက်ကိုကျွန်တော်ကဝင်တိုက်မယ်ဆိုရင်အဲ့ဖျဲသီးကိုကျွန်တော်မှမသိလားဟုတ်တယ်မသိဘူးလေအဲ့ तू ကကျွန်တော်အတွက်အနေရယ်ပဲ तू ကကျွန်တော်ကလည်းသူ့အတွက်အနေရယ်ပဲသူရင်ဆိုင်ရတဲ့အနေရယ်ပဲပေါ့နော်အဲ့ကျတော့အဲဒါတစ်ဖက်ပေါ့နော်ဖျဲသီးကတော်လိုင်းတက်ဖွဲ့တွေအကုန်လုံးနဲ့ तू သိနေရမဟုတ်တဲ့အတွက်တကယ်လို့အဲ့တက်ကိုများဝင်တိုက်မယ်ဆိုရင်သွားလာလာလာပဲဖြစ်ဖြစ်ပေါ့နော် तू ကရန်ရှာခံရနိုင်တယ်အဲ့တော့ तू ကအနေရယ်တစ်ခုကြောက်ရတယ်မြင့်အထဲထဲမှာအထဲထဲမှာ तू ကသူ့ရဲ့ခံယူချက်စိတ်ဓာတ်ကဒီဘက်မှာဖြစ်နေပြီလေဟုတ်တယ်အဲ့အထဲထဲကကောင်းနေရဲ့ဟာကို तू ကမသိတာအောင်ဟန်မပြတ်ပုံစံမျိုးနဲ့ပေါ့နော်အချက်လက်တွေရယူနိုင်မှုအချက်လက်တွေပေးဖို့နိုင်မှုအတွက်ကို तू ကအရန်တတိထားပြီးလုပ်ရအောင်ကျွန်တော်တို့ဒါတော်လိုင်းတက်ဖွဲ့တွေဆိုအားမှာဒါစစ်တပ်ရှိတဲ့နေရာကိုသွားတာပဲဖြစ်ဖြစ်စစ်တပ်ကကျွန်တော်တို့ရှိတဲ့တော်လိုင်းတက်ဖွဲ့ရှိတဲ့နေရာကိုလာတာပဲဖြစ်ဖြစ်အဲ့ချိန်ကျတော့အနေနဲ့တွေ့တယ်ဒီကောင်နေတိုင်းအနေနဲ့တွေ့ရုံးတက်တိုင်းအနေနဲ့တွေ့နေတာဟုတ်တယ်မဟုတ်လားအဲ့ဒါမင်းဘိုးလင်းလာတဲ့ကောင်အနေတော်ကြီးတဲ့သွားနေတာသွားနေရတော့သူလုပ်ရတဲ့အလုပ်တွေသူပို့ရတဲ့သတင်းအချက်အလက်တွေကကျွန်တော်တို့အရန်တံမိုးထားရမယ့်အရာတွေဖြစ်တယ်ပေါ့နော်သူ့ဘာသူစကားလေးတစ်ခုမှန်းပြောတာပဲဖြစ်ဖြစ်အဲ့စကားတစ်ခုကသူ့အတက်ကိုရင်းပြီးကျွန်တော်တို့စီကိုပို့ပေးနေတယ်ဆိုတဲ့ဟာကိုကျွန်တော်ကဒီချက်ပေါက်နားလည်ထားရမယ်ပေါ့နော်အဲဒီလိုမျိုးတွေသူတို့ဆုံးဆုံးဆုံးစားနေပေါ့နော်ပို့ပေးနိုင်လို့လေကျွန်တော်တော်လိုင်းရဲ့အဖွဲတွေကအများကြီးလှုပ်ဆောင်နိုင်ခဲ့တာရှိတယ်ဟိုသတင်းတွေကြိုရတယ်ဖြတ်တောက်တိုက်ခိုက်တာတွေလုပ်နိုင်တယ်ပိတ်ဆို့တားဆီးတာတွေလုပ်နိုင်တယ်အဲပြီးရင်စောင့်ကြိုပြီးတော့မိုင်းဆွဲတိုက်ခိုက်တာပဲဖြစ်ဖြစ်ချိန်မုန်းတာပဲဖြစ်ဒါမျိုးတွေအများကြီးလုပ်နိုင်ခဲ့တယ်လမ်းကြောင်းတွေအဲပြီးရင်ခုနလိုပေါ့နော်အတွင်းထဲမှာရှိတဲ့သတင်းအချက်အလက်တွေပေါ့နော်အဲ့လိုတွေအများကြီးလုပ်နိုင်ခဲ့တယ်အခုဆိုရင်ဖျဲသီးကိုစစ်တပ်ကအရန်ကြောက်နေအရန်ကြောက်နေအခုနောက်ပိုင်းနေမှာဆိုင်ဘလူးဒေါင်ဖြစ်လာလဲဆိုတော့အဲပုံမှန်အဲသူတို့ရင်တော့ဆိုရင်တော့စီစီလုံးလုံးရှိရင်ရှိလိမ့်မယ်ပေါ့နော်ဒီလိုဂျင်းတဲ့ချက်ထဲမှာဒါပေမဲ့အခုလိုအချိန်ကြီးရောက်တဲ့ခါမှာဖြဲသီးတွေရဲ့သတင်းပေးမှုကြောင့်တို့အရန်နေအထိနာလာအောင်အထိနာလာကြသူ့လည်းကိုမျိုးကိုယ်လည်းသူမျိုးအဲ့လိုတွေဖြစ်လာလောက်အောင်တဲ့အထက်ဆိုလဲအဲ့တိုင်းပဲအခုစဉ်သူကအထက်ကအကောင်နေရလောက်အောင်မယုံတော့အထွက်ပြေးမှလာဒီကောင်ဘသူနဲ့ပြောနေတာလဲဒီကောင်ဘသူဘယ်တွေသွားနေတာလဲဒါမျိုးတွေကိုတို့ကထိမို့အတွက်လိုလာတဲ့ခါကျတော့နေတိုင်းတန်းစီတာဟုတ်နေတိုင်းတန်းစီတာမဟုတ်ဘူးအာနေတိုင်းတန်းစီတဲ့အချိန်မှာတန်းစီချိန်တွေပို့တိုးပြစ်အရင်တော့ဆရာရဲ့ဒါမနေ့တစ်ခါစီမယ်နေ့လည်းစီချင်းစီမယ်ဒါပေမဲ့ညနေတန်းစီရင်စီပြီးသွားတယ်အဲ့လိုပဲပေါ့နော်အခုကမနေ့9:40တန်းစီတယ်ပြီးရင်ထမင်းစားကန်ဒီတစ်ခါစီတယ်ထမင်းစားရင်းတစ်ခါစီတယ်ပြီးရင်ရုံးစင်းချိန်3:00ခွဲတစ်ခါစီတယ်ပြီးရင်ညနေ9:00ခွဲတစ်ခါစီတယ်ပြီးရင်ည9:00ဒါမှမဟုတ်ည9:00အဲ့ချိန်မှာလူစစ်ဖို့အတွက်တစ်ခါစီတင်ရောတနေ့ကို6ချိန်9ချိန်တင်နန်းသားတော့အလောက်မစီရအောင်ကျွန်တော်တင်နန်းတက်တော့အလောက်တန်းစီတာဟိုနှစ်ချိန်3ချိန်ပေါ့နော်အဲ့လေအဲ့ကြတော့ဒါသူတို့မယုံတော့တဲ့အတွက်ဒီလိုမျိုးရစီတာစီတော့အဲ့ထဲမှာကသူကဟိုသူတို့အတွက်တကယ်လုတ်ပေးနေတဲ့ကောင်တွေပါမယ်အဲဒါမှမဟုတ်လည်းဖျဲသီးတွေလည်းပါမယ်ပါအဲ့တော့တကယ်လုတ်ပေးနေပါတယ်ဆိုတဲ့ကောင်တွေကငါတို့မှဘာပြစ်ရှိလို့လဲဘာလို့ငါတို့ကိုကြက်နေတာလဲဟုတ်လားပြီးရင်အဲ့လိုစစ်သားဆိုတဲ့ကောင်တန်းစီရမှာအသိမုန်းတာဟုတ်တယ်အသိမုန်းတာဟုတ်တော့အလုတ်ခိုင်းရင်ခိုင်းမလဲတနေ့ကုန်လုတ်ရင်လုတ်ရမစီအဲ့တန်းစီပြီးတော့မဟုတ်ကားဥကားတွေပြောနေအောင်နေပွေးတဲ့မတည့်ရပြီးနားထောင်တာအသိမုန်းတာအခုကျတော့အဲ့လိုပုံစံမျိုးတွေဖြစ်လာတဲ့ခါမှာအထက်ကပြောတဲ့ဟာတွေလည်းမနာခံကြတော့ဘူး။နာခံကြတော့ဟုတ်တယ်။အားလာပြန်ပြီတန်းအစီပြန်ပြီကွာ။အာယုံနောက်လာ။အာယုံနောက်လာလေ။အချင်းချင်းပြောဆိုလဲအဲ့လိုမျိုးပုံစံမျိုးတွေမကျေနပ်တာတွေဖြစ်လာတယ်။အဲ့အပြင်မှာအဲ့တန်းစီရပါတယ်ဆိုတဲ့ကောင်တွေကလည်းအချင်းချင်းပေးရ။ဘိုးဘူးပဲဖြစ်ဖြစ်ဘိုးကြီးပဲဖြစ်ဖြစ်တိမ်မှုပဲဖြစ်ဖြစ်အနေတိုင်းတန်းစီအချင်းတိုင်းတန်းစီအဲ့လိုတန်းစီဖို့အတွက်ကိုသူကအနည်းဆုံးတန်းတစ်ခါစီပြီဆိုဆိုင်တည့်ရတိုင်းပဲလူရောက်20ပဲရှိ30ပဲရှိနိုင်ဝက်45မိနစ်ကသွားတာပဲခြေစုံကရောက်နေတဲ့လူကနောက်ကလာတဲ့လူကိုလူမဆုံးမချင်းစောင့်နေရတဲ့ဥစ္စာကြီးရတယ်ဟုတ်တယ်လူကြီးလေ
အဲ့လိုမျိုးသွားတာပဲပေါ့နော်သွားတော့ကြတော့အဲ့ဟာမျိုးမှာအဲသူတို့လည်းအချိန်ပေးရတယ်အဲ့လိုအချိန်ပေးရတယ်သူကတခြားအလုပ်တာဝန်တွေကိုလည်းသူကမနိုင်မနေနေဖြစ်လာအဲခေါင်းဆောင်ဆိုတဲ့ကောင်တွေကဟောတန်းကလည်းစီပေးအောင်ပါအဲပြီးရင်ဒီအလုပ်ကလည်းလှုပ်အောင်ပါအလုပ်တွေကလည်းမပြီးဟိုလည်းအချိန်မလောက်အောက်ထက်ကဖြစ်အပေါ်ကဖြစ်အဲ့လိုပုံစံမျိုးတွေဖြစ်လာတော့အောက်ကိုလည်းသူကမကြည့်တော့ဘူးမင်းတို့ကောင်တွေကြောင့်မလို့ငါတို့တန်းစီနေတာအောက်ကိုပြစ်ပြန်ပုံကြသူနိုင်တာအဲ့ကောင်အဲ့ကောင်နေပဲရှိတာဟုတ်အဲ့ဆိုတော့တန်းစီတိုင်းမှာသူကကောင်းအောင်ပြောတာမဟုတ်ဘူးဆဲပြီးတော့တပြဲတစ်ပြဲပြောတော့တာသိရမှာပြီးရင်အဲ့လိုပေါ့ဟိုတချို့အကြီးပိုင်းနေစေယုံနေမှာဆိုရင်သူကအရင်တုန်းကဒီလိုမျိုးပုံမှန်တက်ရတဲ့အစည်းအဝေးတွေရှိတယ်အဲ့သူတို့အဆင့်တန်းအကုန်လုံးတက်ရတဲ့ဟာရှိတယ်အခုနောက်ပိုင်းကျအဲ့လိုမယုံတဲ့အခါမှာအဆင့်နေကိုသူခွဲပလိုက်ခွဲပလိုက်တယ်အဲ့ဆိုတာဗိုလ်မှူးနဲ့အထက်ဒါမှမဟုတ်အဲဗိုလ်မှူးအဆင့်ထိမတက်နဲ့ဆိုတာမတက်နဲ့အဲဒုတိယဗိုလ်မှူးကြီးကနေစပြီးအစည်းအဝေးတက်ဒါမှမဟုတ်ဒုတိယဗိုလ်မှူးကြီးလည်းမပါနဲ့အဲဗိုလ်မှူးကြီးကနေစတက်နော်အရင်တုန်းကတော့အတူတူအစည်းအဝေးတက်ခဲ့ရပြီအဲအခုကျတော့မတက်အောင်ဆိုဘာလဲငါ့ကိုမယုံတာလားငါ့ဘာတန်တရားထားနေတာလားဟောနော်ငါတို့ကဘာတွေမို့လို့လဲအစိမ့်နှက်ခွဲအရင်တော့လုတ်ခဲ့ပြီးမှအခုမှခွဲခြားခွဲခြားပုံစံမျိုးတွေဖြစ်လာတာဆိုတော့အဲသူတို့အနေနဲ့မခံမရက်နိုင်ဖြစ်တာတွေလည်းရှိတယ်တခုခုခိုင်းရင်မတိကြောင်ဆောင်တာဖြစ်လာရှိတယ်ဒါယုံနေမှဖြစ်ပြနေတဲ့အရာတွေအဲအဲပြီးရင်အဲ့လိုပေါ့အဲသူတို့ကိုပို့ပြီးတော့ကြက်ခံနေရကျွန်တော်တို့အပြင်ကအခုဆိုင်ကြိုက်တဲ့အချိန်ဖုန်းသုံးလို့ရပြန်ဆင်ရောက်မှအဲ့လိုမရဘူးမနေ့မိုးလင်းတော့ရုံးရောက်သွားရေးစားနေအဲ့မှာဖုန်းလောက်ကရဲထည့်ခဲ့ဂိမ်းပေါင်းမှနဲ့တိတ်ခဲ့ရတာအဲ့အပြင်ရုံးကဒီကျိုးဖုန်းနဲ့ပဲအလုပ်ကိစ္စပဲပြောရတယ်ဟုတ်အဲ့ကောင်တွေကအသက်ရှင်ရတဲ့စိတ်ယုံကြီးတွေမှာသွားပြီးတော့မြို့လေကောင်ကြီးမှာနေပြီးတော့လို့နေရာမျိုးပြီးမှာအသိဉာဏ်နဲ့အမောင်ချခံနေရတာကိုဖုန်းကမသုံးပါဘူးကျေကျုပ်ကြနေအကျေကျုပ်ကြနေအဲ့ကြတော့ဟိုတနာမှုကောင်းတယ်ဗောနော်တနာမှုကောင်းတော်တော်လေးဒီကောင်းလေးဝစ်လင်နေကြတယ်ဗောနော်ဒါကဘာလဲဆိုတော့တကယ်တမ်းပြောရင်ဒါဖြည်းသီးတွေရဲ့သတင်းပေးပို့မှုအပြင်ဒါကြောင့်ဒါတာဝန်သိတော်လံပြည်သူတွေရဲ့သတင်းပေးပို့မှုတွေကြောင့်မလို့သူတို့အထိနာလာတဲ့အခါသူတို့တပ်ဖွဲ့တွေကိုထိန်းချုပ်ဖို့တွေစ조사လာတယ်အထိန်းချုပ်တဲ့အခါမှာမနိုင်မနေနေဖြစ်လာတော့အခုလိုမျိုးတယောက်နဲ့တယောက်တန်တရားတွေများပြီးတော့စိတ်ဝမ်းကွဲပြီးတော့ဘာလို့လို့အဆင်မပြေရဖြစ်ကုန်လဲအဲနောက်တစ်ခုကတော့ဆရာကြီးကသူကစေးစီမံချက်တွေဆိုကြုံမပြောတော့ဟုတ်ရင်တော့ကျွန်တော်တို့ဒါတပ်ဖွဲ့မှုတွေလောက်ကိုပြောတာရှိတယ်အောက်ကိုမပြောဆိုရင်တော့မှအခုကျအဲ့လိုမဟုတ်တော့အဲမင်းတပ်ဖွဲ့လိုက်ခဲ့ခေါ်ကြလာမိကြမှာသွားတိုက်အဲ့တော့ကျွန်တော်ပြောချင်တာဆရာဘာလို့ရမယ်မန်းကြိုပြောလိုက်ရင်အဲ့ကောင်တွေကတခုခုဒါထွက်ပြေးတာပဲဖြစ်ဖြစ်တခုခုသတင်းပေးတာပဲဖြစ်ဖြစ်လုံးဝဆိုးလို့ဘာအကြုံမပြောဘာမှအကြုံမပြောတော့အဲ့ကောင်တွေကဘာမှပြင်ဆင်မလာဘူးဘာမှပြင်မဆင်လာပဲနဲ့ခုနကလောက်လောက်ခိုင်းတော့ကျတော့ဘာမှအဆင်မပြေတော့အကုန်လုံးတိုင်ဘက်ကောအကုန်လုံးဝေယုံသုံးကားဖြစ်ကောတိုက်ရတဲ့ခါသေးကောအဲ့လိုပုံစံမျိုးတွေဖြစ်လာဒါဖြည်းသီးရဲ့ဇာစွမ်းအစွမ်းပေါ့နော်အဲ့ကျွန်တော်ကနောက်တစ်ခုကအဲဒီလိုမျိုးဖြည်းသီးရောကျွန်တော်ကတမိုးထားရမယ်ဟုတ်တယ်အဲ့ပြီးရင်အဲဒီဖြည်းသီးတွေရဲ့လုံခြုံရေးကိုလည်းကျွန်တော်ကကြေကျူစိုက်လောက်ရမယ်ပေါ့နော်အဲ့တော့အချို့သတင်းအချက်လက်တွေကအရန်အရေးကြီးတဲ့ဟာအရန်တန်ဖိုးရှိတဲ့ဟာဒါပေမဲ့အဲ့ဒီသတင်းအချက်လက်တွေကိုအထက်ထဲမှာကန်ရတဲ့သူကနဲတယ်အချို့ဟာဆိုလက်တစ်ဖက်မပြေဘူးအဲ့တော့ကျတော့ဒီလိုမျိုးသတင်းကိုပေးလိုက်တဲ့ချိန်မှာကျွန်တော်ကလိုင်းပေါ်တက်သွားတဲ့ခါကျရင်အဲ့ဖြေးသည်ကအနေရရှိဟုတ်တယ်အဲ့အဲ့ကြောင့်တစ်ခါကြီးကကိုယ့်လူကိုတက်တဲ့အဖြစ်မျိုးမဖြစ်အောင်စစ်တပ်ရဲ့လှုပ်ထုံးလုပ်နည်းတွေအဲဆိုတာစစ်တပ်ကဒီလိုသတင်းမျိုးထုတ်လာပြီဆိုတဲ့ချိန်မှာဒီသတင်းကဘယ်သူတွေပဲသိရတဲ့သတင်းလဲဟုတ်ငါဆရာကြီးငါရဲ့ဆရာကအဲ့ဖြေးသည်ကအဲ့တဲ့ရင်ကိုကင်ရတဲ့သူလားအဲ့တဲ့ရင်ကင်ရတဲ့သူမဟုတ်ဘူးလားဒါမျိုးတွေကစတိပြီးတော့မှကျွန်တော်ကဒီဘက်မှာပြန်သုံးချရမှာပေါ့နော်အဲ့ဒီခါလေးကြာရင်ကျွန်တော်တို့ကဒါဇလိုင်းအတွက်တိစေချင်စောနဲ့လှုပ်စေချင်စောနဲ့ကျွန်တော်တို့သတိရော့ပြီးတော့လှုပ်လိုက်တဲ့ဟာတွေကကိုဖြဲသီးကိုကိုဒုက္ခပေးရဖြစ်တယ်အဲ့ဒါကြောင့်လို့လည်းအခုနောက်ပိုင်းမှာဖြဲသီးတွေအချို့ဟာတွေဆိုကြောက်လန့်ပြီးတော့တိတ်မပြောရတာရှိတယ်ပေါ့နော်ဒါပေမဲ့လည်းအခုချိန်ထိတော့ဒါလုံးဝအင်ပြေအားပြေနဲ့ပါဝင်နေတဲ့ဖြဲသီးတွေအများကြီးရှိဟုတ်ပါတယ်အဲဒုတိယတစ်ခုကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့အလဲပိုင်းတိုင်းဖြစ်တဲ့ခုနကလိုမန္တလေးတိုင်းလိုစကိုင်းတိုင်းလိုအဲနောက်တစ်ခုကမကွေးတိုင်းလိုဒီတိုင်းအလဲပိုင်းတိုင်းသုံးတိုင်းတွင်းထဲမှာအခုဆိုဘိုးကြီးကတော်လိုင်းရေးရဲဘော်တွေကမြို့ဘော်တွေထိပေါ့နော်ဟိုမကြခင်ရောက်လာတော့မှာပေါ့ဒီမြို့ဘော်တွေရောက်လာတဲ့ခါကျတော့ဒီကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့ခုနကလိုဘောပေါ့မြောက်ပိုင်းလိုနောက်ပိုင်းလိုနဲ့မြင်မြင်အနေထားမတူဘူးဘိုးကြီးကမြောက်ပိုင်းလိုဘာလို့ဆိုရင်ဒါတောင်တန်းဒေသတွေဘာတွေဖြစ်နေတဲ့အတွက်ကြောင့်စစ်မြေကြီးဟိုစစ်ညက်နေပြင်ညပြင်နေထားမတူခဲ့ခါကျတော့ဒါကျွန်တော်တို့အလဲပိုင်းတိုင်းကျတော့ရိုးပေါ်ရောက်လာတော့ကျွန်တော်တို့တော်လိုင်းရဲဘော်တွေပြန်နေနေဟိုစိုးရိမ်မှုလေးတော့ရှိတာပေါ့နော်ရှိလာတဲ့ခါကျတော့အဲမြို့ပေါ်တွေမှာကျတော့ဒီတော်လိုင်းရဲဘော်တွေအတွက်ဒီစောင်းရံရှောင်းရံချက်လေးနဲ့ဒါဘိုးကြီးတည်တလောင်ပြောပြပြီပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ပေါ့နော်အာကျွန်တော်တော်လိုင်းတပ်ဖွဲ့တွေကစပြီးတော့တင်တန်းတွေတက်ပါပြီဆိုတဲ့ကတော်လိုင်းဒေသတွေမှာအဲတိုင်းသားတော်လိုင်းတပ်ဖွဲ့ကြီးမှာသွားတက်ကြတာဟုတ်ကဲ့အဲတိုက်ပွဲတွေစပြီးတော့ဖော်ဆောင်သွားပြီဆိုတဲ့အချိန်မှာလည်းဒီတောင်တန်းဒေသတိုက်ပွဲတွေပေါ့နော်တော်ရင်တိုက်ပွဲတွေ
tong mo sesen yee de dilo myo de ne jong wa taik khae ja la a aw myo mu de ya khae ja de bo no a khu so yin di ya ni tesin to pi yo jong wa mi pyat ni di thu sesen ya de nei thai di yauk la bi khu so yin man ni so kat nei bi no ta bei jin ni ma da ya de ho wa so da mo ko mo mai dilo niya myo de thi bo no a ho niya so da khong da so yin da mi pyat long wa niya de lo pyo lo ya de bo no a lo niya myo de thi yauk la de kha ma jong wa သတိထားမှာရောရှိတယ်ဆရာကြီးရှိတယ်ဒါပေမဲ့အဲ့ဟာကြီးကိုကျောင်းကဒီနေရာနေပြီးတော့ဟိုဒီအချက်လက်တွေဒီနေရာတွေသတိထားပါဆိုပြီးပြောလိုက်လို့လည်းအဆင်မပြေပြန်ဘူးအဲ့ဒါကြောင့်ကျောင်းကသိထားရမယ့်ဟာလေးတွေလောက်ပေါ့နော်ပြီးရင်ကျွန်တော်တို့ပြောလို့ရသလောက်ဒါမျိုးနဲ့တကယ်သိချင်ပါလေဆိုတဲ့ခါကျရင်တော့ကျောင်းတက်ဖွဲ့တွေကျွန်တော်စီကိုဆက်သွယ်တဲ့ခါကျရင်ကျောင်းကလုံးဝသိချာအဲတင်းနှံပုံစံမျိုးပြောဆိုရင်တော့ဆွေးနွေးဆိုရင်တော့ကျွန်တော်ဆွေးနွေးပေးလို့ရတယ်ပေါ့နော်ဒီနေရာမှာတော့ပြောလို့ရတော့လေးပဲကျွန်တော်ပြောမယ်ပေါ့နော်ပထမတစ်ခုကဒါကျောင်းကမျိုးရင်းစစ်စင်ရင်ဖြစ်တဲ့အတွက်ကျောင်းမှာကန့်သက်ချက်တွေများလာတယ်ဆရာကြီးဟုတ်တယ်အဲဆိုတော့ကျွန်တော်တို့ကကျောင်းတော်လိုင်းတက်ဖွဲ့တွေကပြည်သူအတွက်လုံးလုံးနေတာဖြစ်တဲ့အတွက်ပြည်သူအနေမဖြစ်ဖို့အရေးကကျောင်းကဦးစားပေးတယ်မှာပါတယ်အဲ့လိုပဲရန်သူကိုတိုက်ခိုက်ချေမှုဘူးကလည်းဦးစားပေးတယ်မှာပါတယ်ရင်းနှုန်းကတော့တော်တယ်မှာကျောင်းကဒါပြည်သူမရှိဘူးဆိုတဲ့နေရာတွေမှာတိုက်တဲ့ခါကျရင်စစ်အောင်နိုင်မှုကပဲကျွန်တော်တို့အတွက်အဓိကရည်မှန်းချက်ပါเนาะအခုကျတော့မြို့ပေါ်မှာရောက်လာပြီဆိုတဲ့အချိန်မှာဒါရန်သူကိုတော့ရန်သူလိုတိုက်ရပြီးတော့ပြည်သူကိုတော့ပြည်သူလိုကာဝေးရမယ်တော်ဝင်နေရပုံများလာဟုတ်အဲအဲ့တော့တော့ကစစ်တိုက်မယ်ဆိုတဲ့အချိန်မှာကျွန်တော်ထားပါတော့နေရာတစ်ခုအတိုက်မျိုးတစ်ခုအတိုက်ဒါပေမဲ့စစ်တပ်ကိုပဲတိုက်ဟုတ်တယ်စစ်တပ်ကနေပြစ်တဲ့ဟာတွေပြည်သူကိုမထိအောင်မလိုလောက်အောင်လဲအဲ့ဆိုပြည်သူကိုအသိပေးရမလားပြည်သူကိုအသိပေးလိုက်ရင်သတင်းပေါက်သွားရင်စစ်တပ်ကအသိပြင်မယ်အဲဒါမှမဟုတ်ရင်တံပြန်တိုက်ခိုက်မှုတွေလုပ်တဲ့ခါကျရင်ကျွန်တော်အထိကိုက်တွေရှိမယ်အဲ့ကြအဲ့ဂျားတွေကနေဘယ်လိုလုပ်မလဲပြည်သူကိုအသိပေးတာမျိုးလဲမဟုတ်ဘူးဒါပေမဲ့စစ်တပ်ကိုလည်းတိုက်နေရတဲ့ပြည်သူကိုကာဝယ်ဖို့အတွက်ဘယ်လိုမျိုးတွေလောက်ရမလဲဆိုတဲ့ဟာမျိုးတွေကိုတော့တေချာစဉ်းစားပြီးလုပ်စီခြင်း ਨੇ အဲဆိုတာတာဝန်တွေကပို့သွားမယ်ပေါ့နော်တိုက်ခိုက်ရေးအဖွဲ့ကရှိသလိုဒေယူပို့ဆောင်ရေးဒါမှမဟုတ်လဲကေသေးရေးပေါ့နော်ဒါမှမဟုတ်လဲကျွန်တော်ဒါပြည်သူကိုဒါဘေကင်းတဲ့နေရာကိုပို့ဆောင်ပေးနိုင်မယ့်အဖွဲ့လေးလမ်းညွှန်ပေးနိုင်မယ့်အဖွဲ့လေးဒါမျိုးပုံစံမျိုးတွေလည်းကျွန်တော်ကဖွဲ့စည်းလိုအပ်ရင်ဖွဲ့စည်းရတယ်ပေါ့နော်အဲဒါမှမဟုတ်အဲ့ဟာကိုခေါင်းထဲမှာထည့်ထားဖို့လိုတယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်ဒါသတင်းအချက်လက်လက်ဦးမှုရယူနိုင်ဖို့ကအရေးကြီးဟုတ်ပါတယ်ဒါကမျိုးထဲမှာရောက်သွားပြီဖြစ်တဲ့အတွက်ကျွန်တော်ဘက်ကလည်းသတင်းပေါက်တာလွယ်တယ်ဟုတ်တယ်ရန်သူစီကလည်းသတင်းရဖို့အရေးကြီးတယ်ဟုတ်သတင်းလက်အုပ်မှုရယူနိုင်တဲ့ခါကျရင်ကျွန်တော်ကတိုက်ပွဲရဲ့90%ကတော့အောင်မြင်တယ်လို့သတ်မှတ်လို့ရတယ်ဟုတ်အဲ့တော့သတင်းလက်အုပ်မှုရဖို့အတွက်ကိုယ့်ဘက်ကလည်းသတင်းမပေါက်ဖို့လိုတယ်လို့ရန်သူဘက်ကလည်းသတင်းရဖို့လိုတဲ့အခါမှာပြည်သူအကူအညီရှိဟုတ်အဲပြည်သူရဲ့ထောက်ခံမှုမကြဆင်းမှုအတွက်ကိုကျွန်တော်ကအများကြီးကြိုးစားရတယ်ဟုတ်ပါအဲဆိုတော့ပြည်သူကကြည်ပြူနေတယ်ဇိုက်ဒီလန်းလာတယ်ဇိုက်ရောပြည်သူကချစ်တယ်ဇိုက်ရောကြည်ပြူတယ်အဲဇိုက်ဒီလန်းမှာတွေ့တဲ့ပြည်သူကဇိုက်ရောအဲ့လိုဖြစ်နေတယ်ဆိုရင်ဆိုင်ဒီလန်းသွားလဲဆိုတော့ဘယ်သူမှတရင်မပေးဟုတ်အဲကျွန်တော်ကပြောဟာအတော်ကြီးအမေကြီးအမကြီးအဲကျွန်တော်တို့ဒီလိုလာလဲဆိုတော့ဘယ်သူမှပေးမသိပါနဲ့နော်သူချစ်တယ်ဟုတ်တယ်သူချစ်တယ်ဆိုမပြောဘူးသူလာမယ်မပြောဘူးဟုတ်တယ်လေအဲဆိုကျွန်တော်တို့တရင်မပေါ့ဘူးဟုတ်တယ်အဲအဲ့လိုပဲကျွန်တော်သွားတဲ့နေရာမှာစစ်တပ်ရဲ့အကြောင်းသိချင်တယ်ပြည်သူကကျွန်တော်တို့ချစ်တယ်စစ်တပ်ကမုန်းတယ်ပြောပြီးအကုန်ဟုတ်တယ်ဒီရောဘယ်လိုလာတတ်တယ်အဲဘယ်ကနေပြီးတော့ဘယ်လိုလာတတ်တယ်ဘယ်လမ်းကြောင်းကလာတတ်တယ်လာရင်တော့ဘသူဦးစီးပြီးတော့အင်အားဘလောက်လောက်နဲ့လာတတ်တယ်သူတို့ကိုင်တဲ့တန်တဲ့တည်းကဘာတွေဖြစ်လဲတေဖို့ပြင်တာအဲ့ကောင်တည်းရန်သူတရင်ချက်လက်အဲ့လောက်မှရပြီဆိုရင်ဟောအဲ့ကောင်တွေကိုကိုင်လို့ရတယ်ငါအဲ့လိုပြောတော့အဲ့တော့ကျတော့ပြည်သူလူထုရဲ့ထောက်ခံမှုကြာစင်းစိန်နိုင်တဲ့လောက်ရက်တွေကျွန်တော်ကမလုပ်ပြီးဖို့လိုတယ်အဲသူတို့ရဲ့အသက်အိုးအိမ်စည်းစိမ်တွေမဖျက်ဆီးမိဖို့ပြည်သူမကျေနပ်တဲ့အလုပ်မျိုးမလုပ်မိဖို့ပြည်သူအလုံးမကြတဲ့ဟာမျိုးတွေကျွန်တော်တို့မတုံ့ပြန်မိဖို့ပေါ့နော်အဲပြည်သူကြည်ပြူအောင်လုပ်မယ်ဆိုရင်ကျွန်တော်တို့အများကြီးရုပ်ရှိတယ်အဲ့တော့စစ်တပ်လက်ရှိစစ်တပ်အခုလိုမျိုးကြာဆုံးနေရခြင်းရဲ့အဓိကအချက်တစ်ချက်ထဲမှာပြည်သူမထောက်ခံတော့တာပါတယ်မှန်တယ်ပါတယ်ဗောနော်အဲတော့အဲဥစ္စာအတွက်ကိုကျွန်တော်ကသတိလေးထားပြီးလှုပ်ဆောင်စီခြင်း ਨੇ နောက်တစ်ခုကပြည်သူလို့ပြောလိုက်ရင်ကျွန်တော်ကတော်လိုင်းတပ်ဖွဲ့တွေကိုထောက်ခံတဲ့ပြည်သူလည်းရှိသလိုစစ်တပ်ကိုထောက်ခံတဲ့ပြည်သူလည်းရှိတယ်အဲ့ဒါကိုကျွန်တော်တော်လိုင်းတပ်ဖွဲ့တွေကသိထားတယ်လုံးဝသတိမရောတဲ့ပြည်သူအားလုံးကတော့ချစ်နေတာပဲဆိုတဲ့စိတ်မျိုးနဲ့တွားလို့မရအောင်အဲဟုတ်တာအခုချိန်ဒီပုံမှန်ရှိသေးတယ်အဲအခုချိန်ဒီစိမ့်နေတဲ့ကောင်တွေခုနကစစ်တပ်ကိုထောက်ခံနေတဲ့ကောင်တွေကနေရာတိုင်းမှာရှိတယ်အဲဒါကြောင့်အဲ့လိုကောင်မျိုးတွေရှိနေတတ်တာကိုကျွန်တော်ကသတိပြုပါမယ်အဲ့တော့ဒီရွာဒီရွာဒီမြို့တစ်မြို့မဝင်ခင်မှာဘသူတွေကဘယ်နေရာမှာဘလို့အလုပ်မျိုးတွေလုပ်ကြလဲဘသူကိုထောက်ခံကြလဲဘယ်သူ့ကိုတော့သတိထားရမယ်အဲ့လိုပုံစံမျိုးတွေရဖို့အတွက်အရေးကြီးတယ်အဲ့လိုသတင်းတွေရဖို့ဆိုတာကျွန်တော်ပြည်သူလူထုရဲ့ထောက်ခံမှုရဖို့အရန်အရေးကြီးတယ်ဘောနော်အဲ့တော့အဲ့ဟာလေးတွေကျွန်တော်တော်လိုင်းတက်ဖွဲ့တွေကသတိထားဆောင်ရွက်တင်တယ်နောက်တစ်ခုကတော့ဒါကျွန်တော်အင်အားတွေပေါ့နော်အင်အားတွေအဲကျောင်းတောထဲမှာတုန်းကကျွန်တော်တိုက်ပွဲပင်ရတဲ့ဟာတွေကအဲစစ်ကြောင်းထိုးလာတာပဲဖြစ်ဖြစ်စကန်းထိုင်နေတာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးပုံစံမျိုးတွေကကျောင်းကဒီအခုမြို့ပေါ်နဲ့ဆိုင်ကွာခြားချက်တွေရှိလာတယ်အဲကျောင်းထဲမှာနေတော့
sih jang jang tua lah deh, sih jang jang tu tenyen sen lah, tak kuat sen lah, tak kuat sen tu ngah je tenyen sen tu cecah kena se, eh lupa dah mula jual terceh luar, eh terceh luar, eh jauh, sekarang tak kuat thay ni, tak kuat sen sekarang tu kena lo, ingat benda sen, nasi lah, sengah lah, asih lah, eh dong sen lah, tu ye, sedaya ye pergi bong, kemana mula jual, ingat terceh luar, eh biar ayam mah sedaya juga sih. เนี่ยเป็นมิวตาเลยยาวจ้าเลยแบบนี้อ่ะเนาะอ่ะคุณเจ้ามิวบอกมาแต่ว่าวันนี้เลยข้าเจ้ามิวเรียนมาก็ใช้ที่เดียวได้ไหมมิวเรียนปัจจุบันเรียนมาแบบพี่เป็นมิวเรียนมาแบบพี่เป็นตัวแต่ยังทำหน้าจุดเดียวนอกจากแต่ยังทำหน้าจุดนอกจากแต่ยังพี่เดียวด้วยไอ้แต่เท่ามามิวต์มีอะไรบ้างมีคนตัวตามมีอะไรบ้างสุดท้ายเลยใช่ไหมอ่ะเออแล้วมิวอ่ะเป็นตัวนี่น่ามาใช้พี่ตัวสุดเดียวก็ขอท้าเลยพี่ไหนเนี่ยช่วยสแกนนี่มาส่วนเ
အင်အားနောက်တန်းအင်အားဆိုပြီးတော့ရှိတယ်အဲ့ဟာမျိုးတွေကျွန်တော်ပို့တိဖို့လိုလာတယ်အဲဆိုတော့အဲနောက်တန်းတည်ရင်ဌာနချုပ်တစ်ခုမှာထည့်သွင်းရမယ့်ဟာခုနလိုရဲမေတွေပါပါလာတယ်မိဂိုသူတာသမီတွေပါပါလာတယ်အဲ့လူတွေအကုန်လုံးလည်းစစ်တပ်ကတနက်ပေးပြီးတော့တိုက်ခိုင်းနေတာအဲ့တော့အဲ့လူတွေကလည်းတိုက်ခိုက်ရေးအင်အားထဲမှာပါလာမှာအဲ့ပြီးရင်ရှေ့တန်းမှာကျွန်တော်တို့ကြုံခဲ့ရတဲ့အင်အားနဲ့မတူတဲ့ဟာတွေကအမျိုးသမီးတွေရောကလေးတွေရောပါလာမှာအဲ့တော့ကျွန်တော်တို့အနေနဲ့ကအဲကန့်သက်ချက်တွေများလာများလာသူတို့ကအော်မာလေးကလေးတွေအမျိုးသမီးတွေကိုလုံနေတယ်ဆိုတဲ့ဟာမျိုးတွေပြီးရင်သူတို့ရဲ့အင်အားတွေကအဆမတန်များနေတာမျိုးတွေဒါမျိုးတွေကြုံရနိုင်တယ်အဲ့တော့ကျွန်တော်ကဒိုက်ဝဲတစ်ခုဒါမဖော်ဆောင်ခင်မှာပေါ့နော်ကျွန်တော်ရဲ့ထည့်သွင်းစဉ်းစားမယ့်အချက်တွေမှာအင်အားနှိုင်းယှဉ်တုံ့သက်တဲ့ဟာမျိုးတွေအင်အားချိန်ဆတွက်ချက်တဲ့ဟာမျိုးတွေကိုလည်းကျွန်တော်ကတိအဲသတိထားပြီးတော့ပါဝင်စီခြင်းနဲ့ထည့်သွင်းစီခြင်းနဲ့ပေါ့နော်အဲပြီးရင်ဒါတော်ထဲမှာကြုံရတဲ့အင်အားတွေထက်များတဲ့အင်အားမျိုးတွေရှိနေတယ်အဲ့ချက်ပို့ဆိုးတဲ့တခုရှိတယ်ဆရာဘာလဲဆိုတော့တချို့နေရာတွေမှာစစ်တပ်ကစခန်းသီးလေးတွေကိုစွန့်လိုက်ပြီဟုတ်တယ်စွန့်ပြီးတော့သူရဲ့ပြင်မစခန်းနေရာမျိုးတွေမှာအင်အားပေါင်းပစ်တယ်ဟုတ်ဟုတ်ပေါင်းပစ်တယ်အဲတချို့နေရာတွေဆိုရင်ကျွန်တော်ဒါတခြားရှင်းတဲ့စခန်းနေရာတွေထွက်ပြေးလာတဲ့ကောင်တွေရှိတယ်ဆေရှုံးပြီးတော့ထွက်ပြေးတဲ့ကောင်တွေအဲ့လိုကောင်မျိုးတွေချို့ကြသူကသူတို့စခန်းနေလည်းမရှိတော့သူတို့တက်တယ်လည်းမရှိတော့ဘူးအဲ့လိုဟာမျိုးတွေမှာသူကချိနေသေးတဲ့တက်သေးကိုသွားပေါင်းပစ်လိုက်တယ်ဟုတ်ဟုတ်အဲ့တော့ကျတော့အဲဆိုတော့တရင်တက်ပဲထားပါတော့အမှတ်တက်တရင်ပေါ့အမှတ်တက်တရင်ရဲ့မူရင်းအင်အားတွေမဟုတ်ဘူးဟုတ်ပါဘူးနဲ့အမှတ်နှစ်နှစ်တရင်ကနေထွက်ပြေးလာတဲ့ကောင်တွေလည်းပါရင်ပါဟုတ်ဟုတ်အဲသူပေါင်းထားပလိုက်တော့ဘောမှာဆစ်ရှုံးပြီးတရင်မှာပျောက်သွားတဲ့ကောင်တွေအဲကောင်တွေလည်းအမှတ်တက်တရင်ထဲမှာထည့်ထားအဲ့တော့အမှတ်တက်တရင်ရဲ့အင်အားတရာဆိုရင်အမှတ်နှစ်တရင်ရဲ့အင်အားကိုပါထည့်ပြီးတော့ဒါကျွန်တော်တွက်ချက်ဖို့လိုလာတယ်ပေါ့နော်အဲဒါမျိုးကြီးလည်းကျွန်တော်အဲဒါကတော့ဒါကျွန်တော်ပြောလို့ရတော့လေးပေါ့နော်ပြောလို့ရတော့လေးပြောပြတာဒီနေရာကနေပြောမှုမသိတဲ့တကယ်ရေးကြီးတဲ့တတိထားရမယ်အဲဒါတိထားရမယ်အချက်တွေလည်းရှိတယ်ဗောနော်အဲအဲ့ဒါတွေကတော့ဒါကျွန်တော်တို့တလိုင်းတက်ဖွဲ့တွေအနေနဲ့ချိတ်ဆက်ပြီးတော့အဲကျွန်တော်တို့တက်နိုင်သလောက်ပြမျှဝေတာမျိုးတွေကျွန်တော်တို့လုပ်ပါမယ်ဗောနော်အဲဒီခုပြောတဲ့ဟာလေးတွေလောက်ကိုကျွန်တော်တိထားရဲဆိုရင်ကျွန်တော်တို့တလိုင်းတက်ဖွဲ့တွေကတေချာပေါက်လှုပ်ဆောင်နိုင်လိမ့်မယ်ပြီးရင်ကျွန်တော်တို့တလိုင်းတက်ဖွဲ့တွေကိုကျွန်တော်ယုံကြည်တယ်ဟုတ်ယုံကြည်ရဲ့ကျွန်တော်လူငယ်တွေဒီစင့်ဒီချင်းတွေအထိရောက်ဖို့အတွက်ကိုအများကြီးစဉ်းစားပြီးတော့အများကြီးတိုးတက်အောင်လုပ်ခဲ့ကြတယ်ပြီးရင်သူတို့ဖြတ်တန်းခဲ့တဲ့အခက်အခဲတွေကအများကြီးရှိတယ်ဗောနော်ဒါအခုညလက်ရှိအချိန်ကြီးအစားရဲ့ကျွန်တော်တို့အနေနဲ့ဆိုရင်အရန်အားရတဲ့အနေအထားတစ်ခုကိုသူတို့ရောက်အောင်ဆွမ်းဆောင်နိုင်ခဲ့တာအဲ့တော့ရှေ့မှာသူတို့ကြုံခဲ့ရတဲ့အခက်အခဲတွေတိတိဖိုးဖိုးတွေမဟုတ်ဘူးဒါပေမဲ့အဲ့ရာတွေအကုန်လုံးကြော်ဖြတ်ပြီးတော့ဒီအချိန်တွေထိတောင်ရောက်လာပြီဆိုတော့ကျွန်တော်ကနောက်ထပ်လာမယ့်ဘလို့အခက်အခဲပဲဖြစ်ဖြစ်ကျွန်တော်တက်ဖွဲ့တွေကတေချာပေါက်ကြော်ဖြတ်နိုင်လိမ့်မယ်လို့ကျွန်တော်တော့ယုံကြည်တယ်ဗျာနော်